来，谢谢你，老背包。好了你。哇，背包。再洗洗吧，你别。再洗洗。打好了，签名啊。张大三辈子老爸爸的，东北西吧。可以吗？可以吗？来，五万吧，咱俩就三百八个。喂，五万哦啊！哎哎，这样谁进入？谁进入？李宁，哪一道？哪一道？给他他妈的！我这边不老实的嘞。谁在问哪位的？阿哥，我那边吧。大家就三百八的。都那都玩嘛的。来的背吧，来谁的背吧。One, two, Abia. Home, be on you.哎，你先出来哦。当时就三百八，过路几下来，身边家了没有？玩嘛呗！注意玩嘛！刚买的票，光路多少钱嘞？人家走一走，没走，光走路八十。也不得光路难，光路难嘛，光路难。
没站出来。妈的，你别吧，爹的别吧。 Hello， 波西。啊，4万片的波西，蛮多的哟，有没？对吧？对啦。好的。再来，再来。再来，再来。再来，再来。 你来没呢？谁信？谁信？那对呢？莫拉面。不是，我那边也对。也变变没呢？谁信？那对呢？莫拉面，叫了莫拉面。压比压比不是？我到那一家。哦，也了，不是压比那不是那对呢？ 阿哥，你来莫接，刚到这边喏，准备这边只能这边喏。啊，那我这边。喏，啊，这边喏。来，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 
ကျောင်းသား15ရှိတယ်9ခဲနဲ့အကိုကြီးတကယ်ယူမလားအကိုယူမယ်ဆိုရင်ကျွန်တော်ကိုဘိုင်ဘာနဲ့လာဟိုင်းပေးပါရပါရဲ့တက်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 တော့ဒီပါဟောတာရပ်ပွင့်လာရပ်ပွင့်လာရပ်ပွင့်လာဟာပြုတ်သွားရဲ့ဒီလားပြုတ်သွားပါရပ်ပွင့်လာဟေးဟောဒီလ
ဖုန်းပြောပါဆိုတော့4263300ပါဗျာ။ဒါပဲမင်းတို့ဟုတ်လား။ဒါပဲပုံဝင်ကုန်နော်။ဒီမှာကြောက်လား။ဘာမှမပြောပါပဲကြားခဲ့တယ်။4263300ပါအကိုကြီး။အကိုဘိုက်ပါလာပြောပေးပါဗျာ။ဘာဖြစ်လဲသူကကြားပါ။ตึก20ยะดีล่ะเด้อกูยียะบ่ได้เผ่ะชิโร่ปุ้มยะจ่าวะไปกูไปบาลาไปบ่าเผ่ะมัดตีนอยู่ไปเหมเด้อโอเคบ่ากูยีเจซูบ่าเผ่ะဝမ်းပါဗျာကြီးတာသားကြီးတာဝမ်းဝမ်းစစ်ပါဟောတော့ဟောတော့ဟောတော့ဂျိုက်တာဝမ်းစစ်ပါကောင်းဂတ်ဟုတ်ကဲ့ပါကိုစားဖိုင်းအောင်ကြီးကောင်းကောင်းပါလေဗျာအောင်ကြီးလေးဟောကြီးအားကိုဝေးတာလားစေဝမ်းပါဘောမာရယ်ဗျာ7ဝမ်းပါကောင်းလေးကမဆိုးဘူးနော်တဲ့ရှုံးတဲ့အတင်းကလောင်းမိเออสู้ก็ยากเลยเออไอ้ลูกไม่เข้าป่ะกูเตจี้บลาวเลยอกูยีเตจี้ก็တော့อกูยีม้าเลยเปะตี้ๆจ๊ะๆจนเราไม่ตีป่ะกูเปะม้าတော့ม้าเลยเปะตุ๊ตาซาไปไปท่าล่ะเด้เข้าป่ะเด้อกูยีกามิสินมาได้จนยีได้ไปป่ะเด้เปะไอ้ใช้တော့ပါ ಬಿ ไอ้วันมาเปะเสียชื่ออยู่มั้ยเปะกูยิไม่ย่าတော့เปะอ่ํายังเป็ดนี่อยู่กูยิไอ้วันวันไอ้สรอ่ําก็ไอ้เป็ดนี่မရတော့ဘူးအကိုကြီးအမကပြက်နေပြီဗျามาบ้าหมดดิน่ะไปละเนี่ยเหรอวะหนูป่วยเสร็จแล้วล่ะกูเลยไม่เข้าป่าวกูเองตะบวยได้ป่ะเนี่ยที่ป่วยตะบวยนอกตะบวยก็นิด3ป่วยตะบวยพี่หญิงกัปปลูตุตะตะบวยป่ะเนี่ยอารมณ์3ป่วยป่ะเนี่ยโอกัปปลูโพเตพี่แล้วตุตะเนี่ยเจ้าตาเจ้าตากัปปลูเจ้าตากัปปลูตะบวยป่ะเนี่ยนอกบวยก็กัปปลู10ใบရှိတယ်တဲ့35ပေးမယ်တဲ့အာအကိုကြီးလာပြောတာပါဗျဗိုက်ပါနဲ့ကျွန်တော်ရရင်ပြောပေးမယ်ဗျအဲ့နောက်ဘွဲကကပ်ဘလူးចောင်းသားဖြစ်မလားကပ်ဘလူးငသေးဖြစ်မလားနှစ်ဘွဲတည်းကတဘွဲပါပဲဗျไอ้วันมาเปีย
ဟုတ်တယ်ကိုကြီးဝမ်အိပ်ပါဝမ်အိပ်ပါဗျကျောင်းသားဆက်ပြပါကောင်းပါတယ်ဗျာတနေ့ဆိုရလဲပါလေပါလေဒီကကိုဒီဟာကတော့ဒီနေ့မီးရှို့ွားပါပြီဗျာနှစ်ပွဲဒါတော့ဒုတိယပွဲကိုဒီဟာဘေးချင်းများလို့လဲတင်းနေတယ်ว่าไอ้บาเปียไอ้นายจังจองลูกเผ็ดละมั้ยจองตาซับไปตะลงปอกบาบีเปียตูไอ้บาตูตะตะมาละมาโกลายินอไนเบคัดอ่ะอะอกูไอ้หลู่รอเลยไม่หอบบาเปียตรุอ่ะโหเต่แต่ปวยโกซับพี่รอตรุคัดจัดตาบาเปียไอ้หลู่รอပြောลุไม่อ่ะบาเปียดาแลပြောไอ้เนาะไม่ไนเนาะไม่ไนบาเปียကျောင်းသားဆက်ပြီးအလုံးမလောက်တာတဲ့ဟုတ်ပါတယ်သူစပါးကြီးกินတော့နေအပေးထားလားလိုင်းမီလို့လိုင်းမှာလိုင်းတူပါကောင်းပါတယ်ဗျာသူတည်းလေဟိုနိုင်ပါနိုင်ကူပါဗျာကြိုင်လို့ခတ်တာလေတဲ့ဟုတ်ပါတယ်ကိုကြီးနှစ်ဦးနှစ်ဖက်ကစားသမားတွေအဲဒီပွဲဒီပွဲတွေကြိုက်ကြကြိုက်လို့ခတ်ကြတာဗျအရှုံးပေးလိုက်ပါတဲ့ဟဲ့ရပါဟဲ့ရပါကကြီးနဲ့မှမြမှာတဲ့ဟုတ်ပါတယ်ကိုကြီးမတော့တဲ့ကြည်ရတာမရှင်းဘူးတဲ့ဟာဒီကဲကဲကဲဒါလေးကြည်ရရှင်းပါကြည်ရဒါယူနေလို့ကဲကဲကဲလုံးလုံးပေါ်လာပြတ်ပြီလုံးလုံးပေါ်လာအေးမန်းပြောက်သွားတယ်ဒီကြောင့်တော့ပထမတော့လုံးလုံးရရောလုံးလုံးရရောအေးစိုက်ရဒီကျဲခွင်းကတောင်ဝိုင်းလမ်းအဝင်မှာမဟုတ်ဘူးလားတဲ့အကိုကြီးအဲဟုတ်ပါတယ်ဗျကောင်းပါတယ်သူတမကတော့တော်လေးကွာဟွာလေသူတန်းပါဗျတန်းတူပါ6လဲပြီးအောင်မလုပ်တဲ့လည်းမရ10ထောက်ကလည်းမရသူတက်ဖက်ကကောင်းတွေဟုတ်နေပြီအဲဟုတ်ပါတယ်မိုက်သူကြိုက်လို့ခတ်တာဟုတ်ပါတယ်ဗျကြိုက်လို့ခတ်တာပါနှုတ်နှစ်ပတ်စင်ပြင်းအောင်ညှိကြပြီးမှခတ်တာပါတန်းတာဖွားလက်မတင်တတ်ဘူးတဲ့
်ဘင်းဖေးလိုက်ပြောနေတွဲတူးပါဗျဟုတ်တန်းတူးပါဗျ sorry ပါကနပိကမင်းဆက်ဆက်ဆက်ပါလေအကိုကြီးရံမဖြစ်ကြပါနဲ့ဗျခြာခေါ်ပါတော့ခြာအကိုကြီးရံမဖြစ်ကြပါနဲ့ဗျာကျွန်တော်ဒီကနေပဲမေတ္တာရက်ခံပါတယ်ဗျာအကူကြီးမဆဲပါနဲ့ဗျာအကူကြီးဘန်းဝါပါအောင်မယ်ပေါ်တကားလိုတလက်အပန်းခံရတယ်အကူကြီးအပေးတာကျေစုတင်ပါတယ်ဗျာမဆဲပါနဲ့ဗျာအဲမေးနောက်တစ်ခါဆိုဖမ်းပါမယ်ဗျတူကလည်းစေတနာနဲ့ပြောတာပါတစ်ဖက်နဲ့တစ်ဖက်တူကလည်းသူ့ကြိုက်ကိုကြိုက်အဲ့လိုပေါ့အဲ့လိုပြောကြတယ်ဆိုတော့ဟိုဒီတိုင်းပဲပြောကြပါအစဲလေးတွေလည်းပြောကြပါလေကဲဒါသာနဲ့တော့တန်တန်မြင်မြင်လေးဆော့ဖို့ကြောင်းကြောင်းအပိတ်ကြပါတယ်ဘိုးတို့မဆဲကြပါနဲ့လို့ဟုတ်ပါတယ်ဗျနှစ်ဖက်ကြိုက်မှဖတ်လို့ရပါလားဗျကိုပြောတာလည်းမှန်ပါတယ်ဗျ fight လက်ပါဗျ fight တန်းပါတန်း fight ပါဟုတ်ကဲ့ပါကျေးဇူးပါကိုရေးကစားသမားအားလုံးအပေးပါဗျဟုတ်ပါရဲ့ကိုကြီးကလာသမားနဲ့ကျင်းတော့ခတ်ကြတာဟဲ့ဒူးနဲ့ထိပြီးတက်ပါသေးတယ်ဒူးနဲ့ထိပြီးတက်ပါရှင်ပါတယ်အင်းခေါ်ရတယ်ရဲ့အင်းခေလာတူးတော့တူးပါသာသာတူးတော့ချင်းမတိတိတိပြောတယ်ကျွန်တော်ချင်းကိုညှောက်လိုက်တာဟုတ်တယ်ဒူးနဲ့ထိတယ်ကံကောင်းကျင်တော့ကျင်းဟုတ်ပါတယ်ကိုကြီးပြောကြပါစိတ်နဲ့တည်းပြောကြပါဗျမဆဲရင်ကျင့်တတ်ပါတယ်ဗျကြောင်းတောင်မဆဲကြရင်ကျင့်တတ်ပါတယ်ဗျဟိုဘက်ကအဲမော်လမြိုင်နေရောက်မဟုတ်ပါဘူးဗျတန်မြူဇက်ကတယောက်အဲကိုအောင်ကတော့အာသူကဝန်ထမ်းဆိုတော့တာဝန်ကျတဲ့နေရာသွားရတာပါဗျမလို့နေမဟုတ်ပါဘူးဗျ။တော့နေမပြောရတော့ဒီတော့ပြောရတော့စားပြည့်စစ်ဘုံနဲ့ပြောရတော့တွဲ5ပါဗျ။ 5 တွဲပါ။ဟောတဲ့ရေပေါ့ဘောတော့မကြောက်ရှိတော့ကြာမကြောက်။အဟုတ်တယ်ကမလေး။တက်လည်းညံ့တယ်တဲ့ကမလေးညံ့ပါဦးဗျကောင်းပါတယ်ဗျကိုကြီးသူကလည်းသူတော့ကောင်းပါတယ်ဗျသူကဒီတိုင်းကတော့ပါပဲတ
ပိုက်သူပါမော်လမြိုင်ဘယ်နာကွင်းလေကိုကြီးမော်လမြိုင်ဘီကျဲကွင်းပါဗျစမှုစုံမိပွားရနေအကိုဒီဖန်ဘက်သွားတဲ့လမ်းကိုလာရင်အကိုအဲ့မှာတက္ကရပတ်လမ်းလင်းကွင်းလမ်းပါဗျတိုင်းမောင်းပါကြီးရောင်းပါဒီလိုတော့တာတော့ချိန်ချိန်လာအချိန်ချိန်လာတော့ဟောလေသူက professional ကစားတယ်မလေဟောဝိစ်မဖြစ်ဘူးချိန်တော့ချိန်နဲ့လာအစိုးရလားသူ့ကိုတည့်ဓာတ်ပုံတွဲမယ်လူများလို့တောင်ဝိုင်းအဝင်ပန်းကပါဆိုင်နေဟုတ်တယ်အကိုကြီးအကိုပြောတာမှန်ပါတယ်ဗျကောင်းပါတယ်ကွာကျောင်းသားလမ်းကြောင်းဖမ်းတာအဲ့လေစီးတာကွာဆော့တယ်好記住吧呀哎怎麼呀包嘛咧都在耶都在撒備啊把路掰打咧都在撒備啊掰呢逮打打吧呀我不過咧打到都都把都都輕輕逆逼了逮打打呗ကောတော့သူမိကြဖြစ်တဲ့ချစ်ခွန်နဲ့ဝင်သွားရတော့လုံးဝမလွဲပါဘူးချင်းထောင်တော့ချင်းပြန်ရချင်းချင်းပြန်တင်းလေးဟုတ်ပါပါဗျာว่าไปไปเลยไปจะไปแล้วนะจีนเนี่ยผมก็บอกว่าทุกข์ยากกว่านี้ล่ะช่องมันไม่ได้เสียจะเอามาเนี่ยมาเสียจะเอาแล้วชิงตัวแล้วก็อย่างนี้เอาล่ะพี่ส่งตัวมาพี่ครับ15 5มันเนี่ยกองตันเนี่ยสรุปอันไหนยัดชื่อตัวไปเอ้ยเอ้ยพี่ไอ้ตั๋นช่องนี่จ๋าขึ้นเลยเนาะเอ้ยเอาชื่อตั๋นอยู่อ่ะพี่เนาะโหดีแล้วสิครับเออๆอันนี้เออๆอันนี้หาได้เนาะโอเคกูแม่เลยเนี่ยแง่ๆแย่มาเลยเปียนับป่วยชื่อบาเลยเปียကဲမော်လမြိုင်ရတော့တပွဲအနိုင်ရရှိတော့ပါပြီ။ကိုကျော်ကိုကျော်ခုနက3ပွဲလေကိုကျော်နောက်2ပွဲယူလိုက်ဒီပွဲကျွန်တော်ယူလိုက်ပါ။အခုမျိုးတယ်မသွားနဲ့တော့။ကဲဒီပွဲတော့လူရဲ့ဘူးရဲ့လဲ။ဟိုတဲရဲ့ဟိုတဲရဲ့ကပ်ဘလူးရဲ့ဟိုဘက်ကတောင်းသားကပ်ဘလူးจองตากัปบลูจองตากัปบลูยินซ่อมล่ะไม่ติดเลยพวกจองตากัปบลูเว้ยยินซ่อมล่ะไม่ดีหรอกเว้ยเราไม่ติดอ่ะติดโหลเว้ยติดอ่ะเราก็ไม่ใช่เยียพี่แล้วตื่นไปป่ะเว้ยมาน้องล่ะกูมาน้องมาล่ะมาน้องมาล่ะกูยตัวนั้นดูแล้วชื่อบาเลยเว้ยแกก็เสียจีนนี่เดี๋ยวก็ก้าวนี่อ่ะบลูดิหลุดตาเลยแหละไปตัดมีนี่บาดะก็แต่ก็จีบีแหละบาเปิ้ลโหลเดี๋ยวก็ที่เสียจีนนี่ถองจีนนี่ก้าวเนี่ยแหละมัน
ခြေခံကောင်းခဲ့လို့ခြေခံကောင်းခဲ့လို့ပါတဲ့ဗျအဓိကပဲအဓိကအဲ့ဒါပဲအဓိကပဲအဲ့ဒါပါဟုတ်ပါတယ်ဗျစာပြက်လည်းကောင်းပါတယ်ပြီးပါတယ်ကိုတဲ့ရှင်းမရပါလားကျွန်တော်ကျွန်တော်ကျွန်တော်ကျန်တယ်တနေ့တော့လည်းကြက်လိုက်လေးခဏချက်ခွင့်ပြီးပါဦးနောက်ပွဲကျွန်တော်လွှဲပေးပါဦး